အားလုံးပဲမင်္ဂလာပါဒီနေ့ကတော့တခြားတွေအတွက် free download လုပ်လို့ရမယ့် website 5ခုကိုဖော်ပြပေးသွားမှာဖြစ်ပါတယ်ဒီ website 5ခုကကျွန်တော်ကိုယ်တိုင်အသုံးပြုပြီး quality ကောင်းတဲ့တခြားတွေကို free download လုပ်လို့ရတဲ့ website 5ခုပဲဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးကိုစလိုက်ကြရအောင်နံပါတ်1 free PBR ဒီ website မှာရရှိသောတခြားတွေတော်တော်များများက free download လုပ်လို့ရပါတယ် free download လုပ်လို့ရလို့ quality ကလည်းကောင်းမွန်ပါတယ်သူ့မှာတစ်ခုထူးခြားတာက science fiction parallel တွေပါပါတယ်ဒီထူးခြားချက်က sketch user တွေအတွက်မှမဟုတ်ပဲတခြား blender တို့တခြား 3D software တွေအသုံးပြုရတဲ့လူတွေအတွက်ပါအရင်ကောင်းမွန်ပါတယ်နောက်တစ်ခုထူးခြားတာကတော့ download ဆွဲရတဲ့ blender အတွက်ကြီးပဲမဟုတ်ပါဘူးကျွန်တော်တို့ Unity တို့ Unreal Engine တို့အတွက်ပါတခြားတွေ download ဆွဲလို့ရပါတယ် sketch user အနေနဲ့ကတော့ blender ကို download ဆွဲရုံနဲ့ကျွန်တော်တို့အသုံးပြုလို့ရပါတယ်နံပါတ်2 NBNCG website ကလည်းသူ့မှာရှိတဲ့ material တော်တော်များများကို free download လုပ်လို့ရပါတယ်နောက်တစ်ခုကသူ့မှာ material တခြားတွေအပြင်ကျွန်တော်တို့ HDR map တွေကိုပါ download ဆွဲယူလို့ရပါတယ်နောက်တစ်ချက်သူ့မှာ free PBR website နဲ့မတူညီတာကတော့သူ့ရဲ့တခြားတွေအားလုံး 8K resolution တွေထောက်ပံ့ပေးထားပါတယ်ကျွန်တော်တို့ format 2မျိုးဖြစ်တဲ့ JPEG တို့ PNG တို့နဲ့လည်း download ဆွဲယူလို့ရပါတယ်တခြား material ဖြစ်တဲ့ wood တို့ brick တို့ fabric တို့ကလည်းတော်တော်လေးကို quality ကောင်းမွန်ပါတယ်နံပါတ်3 shell textures ဒီ website ကို fabric လိုအပ်နေသူတွေအတွက် recommend ပေးချင်ပါတယ်မတူညီတဲ့ fabric အမျိုးအစားတွေမတူညီတဲ့ pattern တွေများကိုဒီ website မှာရှာဖွေတွေ့ရှိနိုင်ပါတယ်ဒီမှာ fabric material ရဲ့အပြင် acrylic material တို့ animal skin တွေလည်း download လုပ်လို့ရပါတယ်resolution အနေနဲ့ကတော့ကျွန်တော်တို့ 4K ထိထောက်ပံ့ပေးထားပါတယ်နံပါတ်4 Touch Heaven ဒီနည်းအားဖြင့်ဒီ website ကိုကျွန်တော်တို့ Poly Heaven လို့လည်းခေါ်လို့ရပါတယ်သူ့မှာ material ရဲ့အပြင် HDR map တွေ 3D model တွေပါ download ဆွဲယူလို့ရပါတယ်ဒီ website ထူးခြားချက်ကကျွန်တော်တို့လိုချင်တဲ့တခြားလေးကိုပဲကွက်ပြီး download ဆွဲယူလို့ရပါတယ်ထို့သော download ဆွဲယူတဲ့နေရာမှာလည်းကျွန်တော်တို့ EXR file ရဲ့ JPEG file PNG file ဆိုပြီး3မျိုး3စားခွဲပေးထားပါတယ်ကျွန်တော်တို့ resolution အနေနဲ့ကတော့ 8K ထိ support ပေးထားပါတယ်နံပါတ်5 architecture ဒီ website ကတော့ကျွန်တော်ကြိုက်ဆုံး website တစ်ခုပဲဖြစ်ပါတယ်ဘာလို့ဆိုဒီ website မှာ document တစ်ခုတည်းကိုပါ download ဆွဲလို့ရတာပါကျွန်တော်တို့ pro version တို့update တင်ထားတာဒီ license version တို့မှမလုပ်ထားရင် ban တို့ဘာတို့ကျွန်တော် download ဆွဲလို့မရပါဘူးကျွန်တော် document တစ်ခုတည်းကိုပဲ download လုပ်ပြီးတော့ channel reflection တို့ ban map တို့ display map တို့ကိုယ့်ဘာသာကို trim ပြီးသုံးတဲ့အလေးထားများလို့ပါအဲ့လိုအသုံးပြုနည်းကိုလည်းကျွန်တော် video တစ်ခုအနေနဲ့တင်ပေးသွားဖို့ရှိပါသေးတယ် create လုပ်လို့ရတဲ့နေရာမှာလည်းကိုကြိုက်တဲ့ pattern တွေမျိုးစုံရှိတယ်ကိုကြိုက်တဲ့ wood step တို့ဘာတို့များစွာရှိပါတယ်တင်နေပါတယ်ကျွန်တော်တို့ hue and saturation တွေပြောင်းလဲတာတွေအကုန်လုပ်လို့ရပါတယ် rows တွေ column တွေလည်းကိုကြိုက်တယ်လို့ customization အနေနဲ့ပြောင်းလဲလို့ရပါတယ်ဒီ website ကအခြား website တွေနဲ့မတူတာတော့ pro version တို့ license version တို့မှာမွေထားရင်ကောင်းမွန်တဲ့ quality ကို download ဆွဲယူလို့ရမှာမဟုတ်ပါဘူးဒါပေမဲ့သူကကိုကြိုက်တဲ့ material တော့ကိုယ့်ဘာသာ create လုပ်ပြီးတော့ download ဆွဲယူလို့ရပါတယ်ဒီနေ့ဗီဒီယိုလေးကတော့ PBR material တွေအတွက် download ဆွဲလို့ရမယ်အကောင်းဆုံး website ကောင်းကိုဖော်ပြပေးသွားတာပဲဖြစ်ပါတယ်အဲ့တော့ document တစ်ခုတည်းကို download ဆွဲပြီးတော့ channel map တွေ create လုပ်နည်းကိုလည်းကျွန်တော်ဗီဒီယိုလေးတစ်ခုတင်ပေးသွားတာနဲ့ဒီဗီဒီယိုလေးရဲ့နောက်ဆုံးမှာပြန်လည်ဖော်ပြပေးသွားပါမယ်အဆုံးထိကြည့်ရှုပေးခဲ့တဲ့သူများအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ channel လေးကို like and subscribe လေးနှိပ်ပေးသွားကြပါဦး